အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ရှင်းပြပေးမယ့်သင်ခန်းစာကတော့ Microsoft Office Excel မှာသုံးဝင်တဲ့အတူလေးတွေ Excel သုံးဝင်မှုတွေအကြောင်းပဲကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်ကျွန်တော်ပထမဆုံးဒီနေ့ရှင်းပြပေးမယ့်သင်ခန်းစာကတော့ border Excel မှာ border line ထည့်ပြီးတော့သုံးပြဖို့လေးကြောင်းကျွန်တော်ရှင်းပြပေးမှာဖြစ်ပါပါလေ exam border line လေးကိုဘယ်လိုထည့်ပြီးတော့အသုံးပြုလဲဆိုတဲ့အကြောင်းကျွန်တော် Microsoft Office Excel ကိုဖွင့်လှစ်ပါပြီ။ဒီမှာရှိတဲ့အကွက်အလေးတွေကတကယ်ကျွန်တော်တို့တွေကဂလေးလိုင်းလေးတွေပါ။အဲ့ဒီဂလေးလိုင်းလေးတွေကအရာလေးတွေနဲ့အကွက်လိုင်းကိုဆဲကွက်လေးကိုဖော်ပြထားတာဖြစ်ပါလေ။အဲ့ဒီဂလေးလိုင်းလေးကကျွန်တော်တို့က view တန်းမှာဒီမှာဂလေးလိုင်းအမှန်ကြီးဖြိုးလိုက်မယ်ဆိုရင်တော့ဒီဂလေးလိုင်းလေးတွေကတော့သွားပါပြီ။ဒါဆိုရင်ကျွန်တော်တို့ Microsoft Word မှာရှိနေတဲ့ brand area လို့ဖြစ်သွား Word area လို့ဖြစ်သွားပါပြီ။တကယ်တမ်းကျတော့ဒီမှာ Microsoft အကွက်လေးရှိနေပါတယ်။ Model နဲ့ select မှလိုက်ပါ။ select အကွက်လေးလေးရှိရင်အကွက်လေးလေးပြောင်းနေတော့မြင်ရပါဖြစ်ပါတယ်။အဲ့ဒီအကွက်ဒီလေးကိုပြောင်းနေတဲ့အကွက်လေးပြန်ဖော်မယ်ဆိုရင်တော့ gray line လေးကိုပြန်နေလိုက်ပါ။အဲ့ဒါဆိုရင် gray line လေးလေးနဲ့ပြန်ပေါ်လာမှာဖြစ်ပါတယ်။အဲ့ဒီ gray line လေးက Microsoft Office Excel ရဲ့အဆက်အတွက် cell လေးတွေရဲ့အကွက်လေးပဲဖြစ်ပါတယ်။ဒါဆိုရင်တော့ကျွန်တော်ဒီ file ထဲကနေပြီးတော့ plain ဆိုတာကျွန်တော်နေလိုက်ပါမယ်။ဒါဆိုရင် Microsoft Office Excel မှာဘာမှမမြင်တဲ့ plain နေနဲ့ဘာတစ်ခုမှမမြင်တဲ့ plain နေနဲ့မြင်ရမှာဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်တို့လည်း data တွေကို select မှာပြီးတော့ကျွန်တော် home robot test ဆိုတဲ့ editor မှာ all border လေးကိုရေးလိုက်ပါဒါဆိုရှင် border line လေးထည့်ထားတာကိုမြင်ရမှာဖြစ်ပါတယ်ဒီ cell ကွဲလေးတွေမှာ border line ထည့်လိုက်တာပါဒါဆိုရှင်မိမိထည့်လိုက်တဲ့ border လေးတွေအတိပဲဇယကွဲပုံစံလေးဖြစ်သွားပြီးတော့ print out တဲ့ချက်အချိန်မှာဒီ border line လေးနဲ့ထည့်ထားတဲ့ area ကိုမြင်ရမှာဖြစ်ပါတယ် plain ကိုနေလိုက်ပါဒါဆိုရင်ကျွန်တော်ယူလိုက်တဲ့ဒီမှာ border line area နဲ့ plain area မြင်ပြီးတော့ကြံတဲ့ border line မထက်တဲ့ area brand area လေးဖြစ်နေပါတယ်ဒါ table area ပုံစံဖြစ်လာပါတယ်အဲ့ဒီ area လေးက border line ထည့်လိုက်လို့ပါ square square လေးလေးမှာဒါဆိုရင်ဒီ square square လေးတွေမှာ border line style လေးကိုဘယ်လိုထည့်လဲဆိုရင်ကျွန်တော် select ပြောပြသွားမှာဖြစ်ပါတယ်ပထမဆုံးဒီမှာကိုရွေးချင်တဲ့ဒီမှာ draw border လေးကိုရွေးလိုက်ပါ draw border ကိုဆွဲချင်မျိုးဆွဲလိုက်ပါဒါကိုဆွဲချင်တဲ့ border line style လေးလေးကိုခဲတံတင်ခဲ့တဲ့ပုံလေးနဲ့ဆွဲလို့ရပါတယ်။ပြီးတော့ဆိုရင်ဒီမြောက်ကောင်းလေးနေပြီးတော့ draw border gray လေးကိုနေလိုက်ပါ။ ID ပဲ0ကွဲပုံစံလေးဖြစ်သွားပါပြီ။ပြီးတော့တကူကတော့ဒီ erase border ပါ erase border မိမိမလို့တဲ့ border line လေးအကုန်လုံးဖြတ်လိုက်တာပါ။ပြီးတော့ဆိုရင်ကျွန်တော်တို့လေတချောင်းချင်းဖြတ်ချင်တဲ့ဆိုရင်အလဲလိုက်ဆွဲပြီးတော့တချောင်းလေးသာလေးဆွဲလိုက်ပါပြီးတော့ slot ချလိုက်ပါကွန်လာလိုက်ဖြည့်ချင်တယ်ဒီလိုပါပဲအနီမေဆွဲချောက်ရဖြည့်လိုက်ပါဒီပြီးတော့ဆိုရင်နောက်တစ်ခုကတော့ကျွန်တော်လေးက line color လေးပါ line color မိမိတို့အနီရလိုချင်အနီရလေးလေးနဲ့ကျွန်တော်တို့ကဆွဲလိုက်ပါဒီအနီရလေးနဲ့ပေါ်နေတာကိုမြင်ရပါ line color လေးလေးက border line color လေးတွေကပြီးတော့ဆိုရင် line style လေးကကျွန်တော်တို့ကဒီနှစ် line ပုံစံလိုချင်တဲ့နှစ် line လေးကိုရွေးလိုက်ပါပြီးတော့ဆိုမိမိကနေသက်လိုမျိုး line style လေးကိုရွေးလိုက်ပါဒီအဲ့ဒီမျိုးဆွဲရခြင်းမှာဒီဘက်တစ်ခုလုံးကို border line နေနဲ့ဘလုံး area အတင်းဘက်ဆွဲ select မှာပေးတာပြီးဆိုရှင်ကျွန်တော်တို့ line ချင်းပြန်ဖြစ်ချင်လဲဆိုလို့ရှင်ဒီတက်မှာ draw border ဆွဲပြန်ရွေးလိုက်ပါအဲ့ဒါဆိုရှင် line ချင်းစီဖြစ်သွားမှာဖြစ်ပါတယ် line မျိုးဆွဲချင်တဲ့ line တန်းချင်းပုံစံလေးဖြစ်သွားမှာဖြစ်ပါတယ်နောက်တစ်ခုကတော့ဒီ line style လေးကိုကိုနှင်းသလိုမိမိနှင်းသလိုမျိုးရေးဆွဲရောသူပြုလို့ရနိုင်ပါတယ်အဲပြီးတော့ဆိုရှင်ဒီမျိုးကျွန်တော်တို့လေကဒီဟိုဒီ dot sign နေပြီးတော့ဒီမျိုးဆွဲပြီးတော့ line style လေးလို့ဆွဲလို့ရပါတယ်အဲပြီးတော့ဆိုရှင်တော့ကျွန်တော်တို့လေကlast style လေးရွေးမိမိဆွဲချင်တဲ့ဒီဇိုင်းလေးတွေရွေးဆွဲပြီးပြီဆိုရှင်တော့ဒီကောင်လေးကိုကျွန်တော်တို့ဒီ icon လေးရနေပြီးတော့ဒီ mouse icon လေးဆိုတော့ robot icon လေးရနေထွက်ချင်တဲ့ဆိုရှင် keyboard မှာ esc key ကိုနေလိုက်ပါဒါဆိုရှင် slash icon လေးပုံစံလေးတောက်တို့လေးအပေါင်းလက္ခဏာလေးသင်္ကေတလာဖြစ်သွားပြီဒါဆိုကျွန်တော်တို့လေကဒီ area လေးကိုကျွန်တော်က select မှတ်လိုက်ပါပြီနော် all border လေးပေးလိုက်ပါ။ဒါဆိုရင်ကျွန်တော်တို့နောက်ဆိုရွေးထားတဲ့ color လေးရဲ့ line style လေးအပ
ပြောင်းလဲသွားတာကိုမြင်ရမှာဖြစ်ပါတယ်အဲ့ဒါဆိုရင်တော့ကျွန်တော်တို့ original မူလ default style လေးဖြစ်ခြင်းနဲ့ဆိုရင်ဒီတန်းမှာဒီ line color လေး line color မှာကျွန်တော်တို့ automatic color အမဲအရောင်လေးရဲ့ဒါကိုမူလ default အရောင်လေးရဲ့ကျွန်တော်ပြန်ရွေးရွေးသုတ်ပြောင်းมาဖြစ်ပါတယ်ဒီက line style လေးကဒီ line လေးပါဒါဆိုရင်ဒါမူလသုတ်ပြတဲ့ line style လေးဖြစ်ပေါ်တဲ့ keyboard နဲ့ကျွန်တော် esc နဲ့ keyboard မှာ esc နဲ့ပြီးထွက်လိုက်ပါပြီပြီးရင် select မှာပြီးတော့ဒီ over data လေးကိုပြန်နှိပ်လိုက်ရွေးချယ်လိုက်ပါဒါဆိုရင်သူရဲ့ nego default style လေးဖြစ်သွားပါပြီနောက်တနည်းကတော့ကျွန်တော်ဒီကို table area border light တဲ့ချင်းရဲ့ area ကို select လိုက်ပါပြီးတော့ဆိုရင်ဒီနောက်မှာဒီ map ကလည်းနေတော့ move border ကိုနှိပ်လိုက်ပါအဲ့ဒီမှာကျွန်တော်ဒီမှာဒီကိုလိုချင်တဲ့ line လေးကိုဒီမျိုး select လို့ရပါတယ်ပြီးတော့ဆိုရင်မိမိတို့တဲ့ line လေးတွေကိုဖြတ်လိုက်ပါ။အဲဒါဆိုကျွန်တော်ကဒီမှာ line color လေးချင်းနဲ့ color ချင်းနဲ့ color လေးရွေးလိုက်ပါ။ line style လေးလိုချင်ကို color ချင်းနဲ့ line style လေးကိုရွေးလိုက်ပါ။အဲဒါဆိုရင်ကျွန်တော်ကဒီမှာ style လေးတစ်ခုနဲ့တစ်ခုမတူတဲ့ style လေးတွေရမတူတဲ့ color လေးကိုကျွန်တော်ရွေးချယ်ပြီးတော့ဖော်ပြပေးမှာဖြစ်ပါလိမ့်။ဒါဆိုရှင်တော့ဒီကိုရွေးထားတဲ့ style လေးတွေကိုဘယ်လိုပြောင်းလဲသွားလဲဆိုတဲ့ဟာကိုကျွန်တော်ရွေးချယ်ရဖော်ပြပေးသွားမှာဖြစ်ပါတယ်ပြီးတော့ဆိုရှင်ဒီမှာ okay ကိုနှိပ်လိုက်ပါဒါဆိုကိုရွေးချယ်ထားလိုက်တဲ့ style ပုံစံတိုင်းဒီ table area ကို border line ထည့်လိုက်တော့ကိုမြင်ရမှာဖြစ်ပါတယ်ပြီးတော့ဆိုရှင်ကျွန်တော်တို့လည်းဒီမှာ border line ထည့်တဲ့ဟာကို select မှာပြီးတော့ဒီမှာမာစန္တာလေးကိုနှိမ့်လိုက်မှဆိုရှင်ဒီဆဲခွဲလေးတွေကမာစန္တာလို့လိုက်တဲ့အတွက်တကွယ်တည်းဖြစ်သွားတာကိုမြင်ရမှာဖြစ်ပါလေမာစန္တာလေးကိုကိုလိုချင်သလိုမျိုးနှိမ့်လိုက်ပါဒါဆိုရှင်ဒီမှာခွဲလေးတွေကတကွယ်တည်းဖြစ်ပြီးတော့ပေါင်းပြီးတော့ဖော်ပြပေးတာကိုမြင်ရမှာဖြစ်ပါတယ်အဲ့ဒီပေါ်အဲ့ဒါလေးတွေကိုကျွန်တော်ဆက်လက်မှတ်ပြီးတော့မာစတာလေးကိုနှိမ့်လိုက်မှဆိုရင်ဒီမှာအကွက်လေးဟာငကူမူလတဖာတကွက်ချင်းပြန်ပြီးတော့ဖြစ်သွားတာဖြစ်ပါတယ်အဲ့ဒီမျိုးမာစတာလို့လည်းကာလာပြောသွားရင်ဒီကာလာလေးကိုကျွန်တော်ကပြန်ဖြစ်ချင်တဲ့ဆိုရင် select all ပြီးတော့ all border လေးကိုနှိမ့်လိုက်ပါဒါဆိုရင်အကွက်လိုက်တဲ့အခုလိုကာလာလေးကိုဖော်ပြပေးတာကိုမြင်ရမှာဖြစ်ပါတယ်အခုကျွန်တော်ရှင်းပြပေးတဲ့ border line နဲ့ပတ်သက်ပြီးတော့အားလုံးနားလည်မယ်လို့ထင်ပါတယ်အားလုံးကိုကျွန်တော်ကျေးဇူးတင်ပါတယ်